ကျွန်တော်ရှင်ကုန်မီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့မုံမြို့တိုက်ပွဲဖြစ်စဉ်ဖြစ်ရမှန်းနောက်ဆက်ကသတင်းထုတ်ပြန်တဲ့သတင်းဖြစ်ပါတယ်။ပုဂိုးတိုင်းဒေသကြီးကြောက်ကြီးမြို့နယ်မုံမြို့ရှိနေမြေကန်တရင်များနဲ့မြို့ဝင်တရတာတို့အားကန်အလီနဲ့ PDF မိခန်အကြံဖက်တမန်များကအင်အားထောင်900ခန့်မြင့်တိုက်ခိုက်ခဲ့ပြီးမုံမြို့အားဒီဇင်ဘာလ3ရက်နေ့တွင်တိုက်ပွဲနိုင်ခဲ့တယ်လို့အချမ်
ပြန်စားကဒရင်မှာပြန်စားရေးအဖွဲ့ကဒရင်မှာထုတ်ပြန်ရှင်းလင်းခဲ့ကြောင်းသိရပါတယ်။ဒရင်ထုတ်ပြန်ရမှာဖြစ်စဉ်အမှန်မှာကန်အလီနဲ့ဗီဒီယိုအမိခံအကြမ်းဖက်သမားများကဒီဇင်မာလာတို့ရင်နဲ့ပိုင်းကစားပြီးမုံမြို့ရှိနေမိခံတရင်တရင်အားတာလုံးအင်အားဖြင့်ဦးရောက်တိုက်ခိုက်ခဲ့တဲ့အတွက်တရင်ဌာနချုပ်ရှိအရာရှိစစ်သည်ရဲမင်းများကစနေကြပြန်လည်ခုခံတိုက်ခိုက်ခဲ့ကြကြောင်းထိတွေ့တပ
ဒီဇင်မာလ9ရက်နေ့နဲ့ပိုင်းမှာစတင်ပြီးစနေကြာဆုဖွဲ့လျက်ပြန်လည်တိုက်ခိုက်ခဲ့ရာအစောပိုင်းမိသားစုများကိုလုံခြုံစိတ်ချရတဲ့နေရာတို့ဒေသကူညီဖြင့်စနေကြာပြန်ရွှေ့ပေးခဲ့ကြောင်းအစောပိုင်းဂျန်ဖတ်သမားများဝင်ရောက်တိုက်ခိုက်ခဲ့တဲ့နေရာတို့တမရော်စစ်ကူစစ်ကြောင်းများဖြစ်တယ်မီဒေသပြည်ကလည်းတိုက်ခိုက်ခဲ့ရာ အကျန်းဖတ်သမားများအကြအဆုံများစွာဖြင့်မိုးလေပိုင်းတွင်ရွေးရမြောက်ဖန်းတဲ့အရှိတ်တို့ပြန်လည်ဆုတ်ခွာထပေးသွားခဲ့ပြီးအကျန်းဖတ်သမားများခေတ္တဝင်ရောက်နေရာယူထားတဲ့နေမြေကန်တရင်အားတမရော်စစ်ကြောင်းများကပြန်လည်ထိန်းချုပ်သိမ်းပိုင်းလိုက်ခဲ့ကမုံမြူအတွင်လုံခြုံရေးလုပ်ငန်းများဆက်လက်ရှင်းလင်းဆောင်ရွက်ရရှိကြောင်းဖြစ်စဉ်တွင်အကျန်းဖတ်သမားများထံမှအလောင်းလက်နက်အချို့သိမ်းမရရှိခဲ့ပြီးတိုက်ပွ
ရှိကြောင်းဖော်ပြထားပါတယ်အကြံဖတ်အားဖြင့်တရားမဝင်မီဒီယာများအနေနဲ့ဒီဇင်ဘာလ၃ရက်နေ့တွင်မုံမြို့ရှိတရင်များအားတင်ပိုင်လာခဲ့ကြောင်းသတင်းအမှားများလုံခြုံထုတ်လင်းပြီးပြည်သူလူထုစိုးရိမ်ကြောက်ရွံ့စေရန်နှင့်ဒေသတည်ငြိမ်မှုပြပြစေရန်ဖန်တီးခဲ့သည်ကိုတွေ့ရှိရကြောင်းတို့ဖြစ်ပါ၍အကြံဖတ်အားဖြင့်တရားမဝင်မီဒီယာများရဲ့လုံခြုံသတင်းအမှားများပေါ်တိုင်းနာပြည်သူများသတိပြုနိုင်ပါရန်န
ဒီဇင်ဘာလ 24 ရက်နေ့တွင်မြန်တိုက်ခိုက်ခြင်းများဆက်လက်ဆောင်ရွက်သွားမှာဖြစ်ကြောင်းထုတ်ပြန်ကြမှာဖော်ပြထားရလို့သိရပါတယ်ရှင်။